smartphone ပေါက်ခွေရနဲ့ပတ်သက်မှာကျွန်တော်အားလုံးပဲကြားဘူးကြမလို့ထင်ပါတယ်ဗျာဒီလိုမှပဲကျွန်တော်တို့ဖုန်းကိုအားသွင်းနဲ့ဖုန်းပြောတာမျိုးပဲဖြစ်စေဖုန်းကိုအားသွင်းနဲ့ဆော့တာမျိုးပဲဖြစ်စေကျွန်တော်ဖုန်းပေါက်ကွဲနိုင်တယ်ဆိုရင်မှကျွန်တော်တို့အိမ်ကပဲဖြစ်စေကျွန်တော်တို့တငယ်ချင်းကပဲဖြစ်စေကျွန်တော်ဖုန်းအားသွင်းနဲ့ဆုံနေတယ်ဖုန်းအားသွင်းနဲ့ကျွန်တော်ဖုန်းပြောနေတာမျိုးတွေ့နိုင်နေပြန်တယ်ကျွန်တော်ဒီလိုမလုံးနဲ့ဒီလိုလုံးရင်ဖုန်းကပေါက်ကွဲနိုင်တယ်မီးလောက်နိုင်တယ်ဆိုတာနဲ့ပတ်သက်မှကျွန်တော်ခဏခဏကြားဘူးကြမယ်လို့ထင်ပါတယ်ဗျဒီလိုမှပဲကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာတော့ကျွန်တော်ဖုန်းကိုအားသွင်းနဲ့ဖုန်းပြောရင်တကယ်ပဲဖုန်းပေါက်ကွဲနိုင်လားဆိုတာနဲ့ပတ်သက်မှကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျဗီဒီယိုလေးကတော်တော်လေးကိုစိတ်ဝင်စားစရာကောင်းပါတယ်ဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးချီဖို့တိုက်တွန်းလိုပါတယ်ဗျအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Noel ပဲဖြစ်ပါလိမ့်ဗျ Technical မြန်မာကနေအားလုံးကိုကြိုဆိုလိုက်ပါတယ်ဗျ Okay ဒါဆိုကျွန်တော်ဖုန်းဘလို့အချိန်ပေါက်ကွဲနိုင်တယ်လဲအားသွင်းတဲ့ကျွန်တော်ဆော့နေတဲ့အခါဘလို့အခါမျိုးပေါက်ကွဲနိုင်တယ်လဲဆိုတော့ကျွန်တော် manufacturing defect လို့ခေါ်တဲ့ကျွန်တော်ဖုန်း company ကိုကျွန်တော် error ပါလာတဲ့အခါမျိုးပဲဖြစ်ပါတယ်ဗျဒါပေမဲ့ဖုန်း company က error ပါလာတယ်ဆိုတော့တော်တော်လေးရှားပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဖုန်း company ကကျွန်တော်ဖုန်းကိုမရောင်းချခင်မှာ company မှာပဲကျွန်တော်ဖုန်းတလုံးချင်းစီကိုစမ်းသပ်မှုမျိုးပြုလုပ်ပါတယ်ဗျဒါပေမဲ့အဲ error မပါနိုင်ဘူးလားဆိုတော့ပါနိုင်ပါတယ်ဗျဥပမာကျွန်တော်ကြည့်မယ်ဆိုရင် Samsung ရဲ့ Note series မှာကျွန်တော် Note 7ကိုကြည့်လိုက်မယ်ဆိုရင်သူ့ series ကကျွန်တော် Note 7ဆိုရင်ကျွန်တော် battery error ပါလာတဲ့အတွက်ကျွန်တော်ပောက်ခွေရမျိုးမီးလောင်တာမျိုးနဲ့ပတ်သက်မှာကျွန်တော်အားလုံးပဲကြားဘူးကြမယ်လို့ကျွန်တော်ထင်ပါတယ်ဗျဒါဆိုကျွန်တော် factory က error ပါလာတဲ့ကျွန်တော်ဒီ battery error ပဲဖြစ်ပါတယ်ဗျဒီလို error ကြောင့်ရင်ကျွန်တော်ဘာဖြစ်လဲဆိုတော့အားသွင်းနေတာကျွန်တော်ဖုန်းကိုသုံးနေမယ်ဆိုရင်တော့ဖုန်းပေါက်ကွဲနိုင်ပါတယ်ဗျဒါတော့ကျွန်တော် manufacturing defect လို့ခေါ်တယ်ကျွန်တော် company ကပါလာတဲ့ error မျိုးပဲဖြစ်ပါတယ်ဗျ Okay ဒါဆိုကျွန်တော်တို့ဘာကြောင့်ကျွန်တော်တို့ဖုန်းကိုအားသွင်းနေမစွန့်နဲ့အားသွင်းနေဖုန်းမပြောနဲ့ပြောတာလဲဆိုတော့ကျွန်တော်တို့ဖုန်းကဘယ်မှာချိတ်တာဘယ်မှာအားသွင်းထားလဲဆိုတော့ကျွန်တော်တကယ်ကို high voltage လာတဲ့နေရာမှာအားသွင်းထားတာပဲဖြစ်ပါတယ်ဗျကျွန်တော် voltage ကကျွန်တော် 210 220 လောက်လာတဲ့နေရာမှာကျွန်တော်အားသွင်းထားတာပဲဖြစ်ပါတယ်ဗျဒီလိုမှဘာဖြစ်တတ်လဲဆိုတော့ဥပမာကျွန်တော်ရဲ့ဒီရဲ့ bulb က short circuit ဖြစ်သွားပြီဆိုရင်ဒီ short circuit ဖြစ်တဲ့ကျွန်တော်ထိချက်ကကျွန်တော်ရဲ့ charger မှာလည်းကျွန်တော်တက်ရောက်မှုရှိမယ်ပြီးတော့ charger နေတစင်ကျွန်တော်အားသွင်းကျုံးမှာတက်ရောက်မှုရှိမယ်ပြီးတော့ကျွန်တော်အားသွင်းကျုံးကနေမှာတစင်ကျွန်တော်ဖုန်းမှာတက်ရောက်မှုရှိနိုင်ပါတယ်ဗျဒါကြောင့်ကျွန်တော်ဒီလိုပဲတက်ရောက်မှုကတစင်လာရင်မှာကျွန်တော်ဖုန်းမှာတက်ရောက်ရင်မှာကျွန်တော်ဖုန်းပေါက်ခွဲတာမျိုးဖြစ်ပေါ်စေတတ်ပါတယ်ဗျဒါပေမဲ့ဒီလို short circuit ဖြစ်မှာကျွန်တော်ဖုန်းမှာလာပြီးတက်ရောက်မှုရှိတာတော်တော်လေးကိုနည်းပါတယ်ဗျမရှိသလောက်ကိုနည်းပါတယ်ဗျဒါဆိုကျွန်တော်နောက်တစ်ခုဖုန်းပေါက်ခွဲတာကျွန်တော်အားသွင်းနဲ့ဖုန်းပြောတဲ့အခါအားသွင်းနဲ့ဖုန်းသုံးတဲ့အခါမျိုးဘလို့အချိန်မျိုးမှာကျွန်တော်ဖုန်းပေါက်ခွဲနိုင်ဖို့နည်းလမ်းများလဲဆိုတော့ဥပမာကျွန်တော်တို့ကတကယ် original charger original battery original အသွင်းကောင် original ကြိုးဒါတွေကကျွန်တော် original မသုံးထားဘူးဆိုရင်တော့ဥပမာကျွန်တော်ဒီဖုန်းကိုကျွန်တော်ဒီလိုသက်ပါတီ charger ခေါ်တာပေါ့ဗျာ original charger မဟုတ်ဘူးကျွန်တော်လုံးဝဈေးပေါ်တဲ့ charger တွေဗျာကျွန်တော်က original charger ပြတ်သွားပြီလုံးဝကျွန်တော် market မှာသွားမြန်ကျွန်တော်လုံးဝပတ်စံခြွေတာတဲ့သဘောနဲ့လုံးဝကျွန်တော်ဈေးတက်တာတဲ့ charger တွေဝယ်မယ်ဒီလို charger တွေမှာဝယ်တဲ့အခါမှာဘလို့ဖြစ်လဲဆိုတော့ကျွန်တော်ဒီ charger တွေနဲ့အားသွင်းမှကျွန်တော်ဖုန်းကိုအသုံးပြုမယ်ဆိုရင်တော့ဒါဖုန်းပေါက်ကွယ်ဖို့နီလန်းတော်တော်လေးများပါတယ်ဗျ။ဘာလို့လဲဆိုတော့ဒါ original မဟုတ်ဘူးဒီဟာဒါကြောင့်ကျွန်တော်သူ့မှာပစ္စည်းလဲကျွန်တော် original လောက်ကောင်းမှာမဟုတ်ပါဘူးဗျ။ဒါကြောင့်ကျွန်တော်ပြောချင်တာ original charger original အားသွင်းကောင်းတွေပြတ်သွားတယ်ဆိုရင်တော့ကျွန်တော်အားလုံးကို original ဝယ်ဖို့ပဲပြောလို့ပါတယ်ဗျ။ဒါပေမဲ့ကျွန်တော် company ကြီးတွေရှိပါတယ်ကျွန်တော်ဒီလိုပဲ third party ကျွန်တော် charger တွေခေါင်းတွေ charger ကျွန်တော်ဂျိုးတွေကျွန်တော်တခြားကျွန်တော်ဖုန်းနဲ့ပတ်သက်တာတွေလောက်တာရှိပါတယ်ဗျ။ဒီလို company ကြီးတွေဝယ်မယ်ဆိုရင်တော့ပြဿနာမရှိပါဘူးဗျ။ဒါပေမဲ့လည်းကျွန်တော်အကြံပေးချင်တာတော့ကျွန်တော်original ဝယ်ဖို့ original ပစ္စည်းကိုဝယ်ဖို့ကျွန်တော်အကြံပေးလိုပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုပြောကြည့်ရအောင်နောက်တစ်ခုဘယ်လိုအချိန်မှာကျွန်တော်ဖုန်းပေါက်ခွဲတာမျိုးဖြစ်တယ်လဲဆိုတော့ဥမာကျွန်တော်ဖုန်းကဗျာ battery ဖောင်းနေတယ်ဖောင်းနေတော့ကြည့်ရတာနဲ့ကျွန်တော်အားသွင်းနဲ့ကျွန်တော်ဖုန်းဆော့တယ်ဖုန်းပြောတယ်ဆိုရင်ဒီလိုအချိန်မှာကျွန်တော်ဖုန်းကပေါက်ခွဲဖို့အတွက်နီလန်းတော်တော်လေးများပါတယ်ဗျာဒါကြောင့်ကျွန်တော် battery ဖောင်းတဲ့အခါမျိုးဆိုရင်ကျွန်တော်ဖုန်းကိုအားသွင်းပြီးအသုံးမပြုဖို့ကျွန်တော်ပြောလိုပါတယ်ဗျာ okay ဒါဆိုနောက်တစ်ချက်ပြောကြည့်ရအောင်နောက်တစ်ချက်ကကျွန်တော်ဘယ်လိုအချိန်မှာဖုန်းကိုအားသွင်းပြီးဆော့ရင်အန္တရာယ်များနိုင်လဲဆိုတော့ဥမာကျွန်တော်ဖုန်းကရေဝင်ထားတယ်ဆိုရင်ဒါဆိုတော်တော်လေးအန္တရာယ်များပါတယ်အထဲမှာကျွန်တော်ရေဝင်ထားတဲ့ဖုန်းကကျွန်တော်အထဲမှာ short circuit ဖြစ်မှာကျွန်တော်သုံးနေမယ်ဆိုရင်အားသွင်းမှကျွန်တော်သုံးနေမယ်ဆိုရင်အထဲမှာ short circuit ဖြစ်မှာကျွန်တော်ဖုန်းကမီးလောင်တာမျိုးကျွန်တော်ပောက်ခဲ့တာမျိုးဖြစ်နိုင်ပါတယ်ဗျာဒါကြောင့်ကျွန်တော်ပြောချင်တာလို့ရေဝင်ထားတဲ့ဖုန်းကိုအားသွင်းပြီးမှကျွန်တော်မသုံးဖို့ကျွန်တော်ပြောလိုပါတယ်ဗျာ okay ဒါဆိုနောက်တစ်ချက်ကကျွန်တော်ဖုန်းကိုအားသွင်းနေဆိုရင်ဘလို့အခန်းအန္တရာယ်များနိုင်လဲဆိုတော့ကျွန်တော်ဖုန်းတအားပူလာတဲ့အခါကျွန်တော်ဖုန်းတအားပူလာတဲ့ကျွန်တော်ဖုန်းကိုလည်းမဖြုတ်ဘူးမဖြုတ်ပဲဖုန်းပြောနေတယ်အင်တာနက်သုံးနေတယ်ကျွန်တော် YouTube ကြည့်နေတယ် game ဆော့နေတယ်ဆိုရင်တော့ဒါဖုန်းကတအားပူလာပြီဆိုရင်သူကန့်တတ်ထားတဲ့အပူချိန်ကတော်တော်လေးပူလာပြီဆိုရင်ကျွန်တော်ဖုန်းကိုအားသွင်းချက်ကိုဖြုတ်ဖို့ကျွန်တော်ပြောလိုပါတယ်ဗျာအားသွင်းချက်ကိုမဖြုတ်ဖွယ်နေတာကျွန်တော်ဆက်သုံးနေမယ်ဆိုရင် battery ဖောင်းလာမယ် battery ဖောင်းလာရင်တစ်ဆင့်ကျွန်တော်ဖုန်းပောက်ကွဲတာမျိုးဖြစ်နိုင်ပါတယ်ဗျာဒါကြောင့်ကျွန်တော်ပြောချင်တာကတော့ဖုန်းကိုကျွန်တော်တော်တော်လေးပူလာပြီဆိုရင်အသင်းကျိုးလေးကိုကျွန်တော်ဖြုတ်ပြီးကျွန်တော်ဆော့ဖို့ပြောလိုပါတယ်ဗျ။ဒါမှကျွန်တော်ဖုန်းကပြန်အေးသွားမှလားကျွန်တော်အသင်းကျိုးတက်ပြီးအသုံးပြုဖို့ကျွန်တော်ပြောလိုပါတယ်ဗျ။ဒါကြောင့်ကျွန်တော်အကြံပေးချင်တာကတော့ကျွန်တော်ဖုန်းမှာကျွန်တော် original charger original အသင်းကျိုး original battery တွေကအသုံးပြုဖို့ကျွန်တော်အကြံပေးလိုပါတယ်ဗျ။ဒါပေမဲ့ကျွန်တော် company ကြီးတွေရှိပါတဲ့ company ကြီးတွေကထုတ်ထားတဲ့
ကျွန်တော်တက်ပါတီချာဂျာကျိုးတွေချာဂျာခေါင်းတွေကျွန်တော်တို့ဘက်ထရီတွေရကျွန်တော်မကောင်းဘူးလားဆိုတော့အတိုင်းအတာတခုတော့ကောင်းပါတယ်ဗျမကောင်းလို့တော့မဟုတ်ပါဘူးဗျသူတို့လည်းသူ့ဘာနဲ့ဆိုကျွန်တော်ကုမ္ပဏီကြီးတွေဆိုတော့သူ့ဘာနဲ့ဆိုကျွန်တော်တော်တော်လေးကောင်းပါတယ်ဒါပေမဲ့ကျွန်တော်အကြံပေးချင်တာကတော့ကျွန်တော်ဖုန်းအသွင်းပြီးမှဆွန့်နေတဲ့အကျင့်ရှိတယ်ဆိုရင်ကျွန်တော် original အသွင်းခေါင်း original အသွင်းကျိုး original ဘက်ထရီတွေကျွန်တော်တို့အသုံးပြုပြီးမှကျွန်တော်ဖုန်းကိုအသွင်းနဲ့ဆော့ဖို့ပြောလို့ပါတယ်ဗျဒါပေမဲ့အသွင်းဆော့လာတော့ကျွန်တော်ပြောတဲ့အတိုင်းဒါတခုတော့မကောင်းပါဘူးဗျ။ဘာလို့လဲဆိုတော့ကျွန်တော် short circuit ဖြစ်နေမှာကျွန်တော်ဖုန်းမှာ damage ရောက်မှာကျွန်တော်ဖုန်းကိုပေါက်ခွဲတာမျိုးမီးလောင်စေတာမျိုးဖြစ်ပေါ်စေတတ်ပါတယ်ဗျ။ဒါပေမဲ့ဒီလိုကကိစ္စလေဒီလိုဖြစ်ပေါ်လာတော်တော်လေးကိုရှားပါတယ်ဗျ။လုံးဝမဖြစ်တဲ့လောက်ကိုရှားပါတယ်ဗျ။ဒါပေမဲ့လည်းကျွန်တော်ကြိုတင်ကာကွယ်တဲ့အနေနဲ့ကျွန်တော်ဖုန်းကိုကျွန်တော်အားသွင်းပြီးမှကျွန်တော်မဆော်ဖို့အကြံပေးလိုပါတယ်ဗျ။ Okay ဒါဆိုအခုကျွန်တော်ဖော်ပြပြီးတော့အချက်လေးတွေအားလုံးပဲနားလည်သဘောပေါက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ။ဒီဗီဒီယိုလေးကကျွန်တော်တကယ်ချင်းအားလုံးတို့လည်းတကယ်ကိုအသုံးပြုမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ဗျ။အခုလိုဗီဒီယိုကြည့်ရှုပြီးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျ။